တရေးဆရာပေါ့နော်တရေးဆရာနှလုံးသားအနေနဲ့ပါဝင်ပြီးတော့တယောက်ဆောင်ထားပါတယ်တရေးဆရာကိုငိမ့်ထူးပေါ့အာဒီအစိုးရအရင်ဖြစ်ချင်တဲ့ကောင်မလေးတယောက်ကိုစင်မြင့်ဘောအဲရောက်ဖို့အတွက်အဲ့လိုပေါ့နော်အားလုံးကလည်းစူးစမ်းပြီးတော့မှပို့ဆောင်ပေးခဲ့တဲ့တရေးဆရာတယောက်ပေါ့နော်အဲ့လိုပုံစံမျိုးလေးပါဝင်ထားပါကျွန်တော် music ကိုကြိုက်တယ်ဗျကြိုက်တယ်ဒါပေမဲ့ဘယ်လိုပြောမလဲဆိုတော့ဟိုဖန်တီးတာမျိုးတော့မဟုတ်ဘူးပေါ့နော်ဖန်တီးတာမျိုးတီးဆိုတာမျိုးအဲ့ဒါမျိုးတော့ကျွန်တော်တိတ်ပြီးတော့ဟိုမလုပ်ဖြစ်ဘူးကျွန်တော်အနေနဲ့တော့ဟို users ကိုကြိုက်တယ်ခံစားတတ်တယ်အဲအဲ့လိုပေါ့တော့တခုမို့တခုတော့အများတန်းဟိုနားထောင်နေတယ်ခဲ့လို့ပြောတော့ထူးခြားတာကတော့ဒီကျွန်တော်တောင်ငူမြို့ရဲ့မြို့ဒီနန်းနေပေါ့နော်ဒီ2-900ပြည်ကနေစပြီးတော့လှုပ်တဲ့ပွဲတော်ကြီးရှိတယ်တောင်ငူမှာလေအဲ့လိုတနေ့တစ်ခါလှုပ်တဲ့ပွဲတော်ကြီးရှိတယ်အဲ့ဒါအရန်ကိုကြီးကြဲခံထားတယ်ပြီးတော့တောင်ငူမြို့တစ်မြို့လုံးကလည်းပါပြီးတော့မှဆင်နွှဲကြတဲ့အခါကျတော့အဲ့ပွဲတော်ဆိုလို့ရှိရင်အဲ့လိုလူရချက်ညက်တက်ပြီးတော့လုံးဝလိုတိုးလို့ကမပေါက်လမ်းလျှောက်လို့ကမရဘူးတော်တော်ကိုပေါ့နော်အမှုပြာရှင်နေလဲအများကြီးပဲဖိတ်တဲ့အခါကျတော့တော်တော်ကိုစုံတယ်လေဆိုတဲ့အခါကျတော့ကျွန်တော်တို့ကအဲ့မှာဟိုရိုက်တဲ့အခါကျတော့အဲ့လိုကိုရိုက်တဲ့နေရာရောက်ဖို့အတွက်ကိုဒီလူအုပ်ချားတဲ့ဟာနဲ့တိုးပြီးတော့ကိုတော်တော်ကိုယုံပြီးတော့ကိုသွားဆိုတော့ကျောင်းလဲအဲ့ဒီရိုက်တဲ့နှစ်ချက်မှာပဲအဲ့ပွဲတော်ကိုဂျုံဘူးလားဆိုတော့လေအဲ့လိုပါဟိုခန်းခန်းနာနာကြီးနဲ့လေဟိုအန်ဩစရာလည်းကောင်းတယ်ပိသက်တွေလည်းမြင်ရပါပါဘာလို့ဆိုဇောပကန်းနေမှာလည်းထိတ်ရိုက်ထားတယ်အစတင်းစင်ပြီးတော့ရရတာမျိုးမဟုတ်ဘူးတကယ်ပွဲတော်အစ်စ်ကိုပဲပါစေခြင်းနဲ့အတွက်ကြောင့်မတကယ်ပွဲတော်အစ်စ်ကြီးမှာပဲကျွန်တော်တို့ကပူပေါင်းပြီးတော့ရိုက်ထားတဲ့အခါကျတော့လေအာရရတာတော့အခက်ခဲလေးတွေတော့အများကြီးရှိတာပေါ့ဘာလို့လဲဆိုတော့ဒီလောက်ထိတိတ်နဲ့ချီနေတဲ့လူအုပ်ကြီးကိုနော်ခြားထဲမှာကိုတို့အလွတ်လွတ်လာတာဆိုတဲ့အခါကျတော့လေနည်းနည်းတော့အခက်ခဲတော့ရှိတာပေါ့ဟုတ်ကဲ့ကတော့ကျွန်တော်ကဒီလိုတည်ရင်းဆရာဆိုတဲ့ character လေးပေါ့နော်အဲ့ဒါလေးကကျွန်တော်တခါမှမလုပ်ဖြစ်ဘူးဆိုတဲ့အခါကျတော့ဒါကပထမဆုံးအနေနဲ့ပြည့်သက်ကြည့်ရတဲ့ character မျိုးလေးလည်းဖြစ်မယ်ပြီးတော့ drama ကားလေးလည်းဖြစ်တယ်ဦးမီဘွားလည်းရိုက်တယ်ပေါ့နော်နောက်ထပ်အဓိကအကြောင်းအရာတစ်ခုကတော့ဒီ company ထုတ်လုပ်တဲ့အဲကုမ္ပဏီကလည်းကျွန်တော်ရဲ့အကူအညီဖြစ်နေတဲ့အခါကျတော့ဒီကားလေးကိုရိုက်ချင်တယ်ဆိုတော့ကျွန်တော်မှလုပ်ပြရမယ့်ဝတ္တရားလည်းရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီကားလေးကရိုက်ဖြစ်သွားတာပါကဲဟိုဒရမာကားကောင်းကောင်းကြိုက်တဲ့ပြည်သက်တွေပေါ့နော်ဒီကားလေးကိုလည်းလာပြီးတော့ကြည့်ရှုအားပေးကြပါအောင်လို့ဖိတ်ခေါ်ကြပါမယ်